အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့စောင်းရသည့်ဈေးကွက်ကတော့လာဖို့တော့နည်းနည်းတော့လိုသေးတယ်ဒါပေမဲ့အခုလောလောဆယ်မှာအပြောင်းရွှေ့သတင်းတွေကတောက်လျှောက်ကိုတက်နေတယ်အဲ့ထဲမှာမထင်မပဲနဲ့အပြောင်းရွှေ့အတွက်လှုပ်ရှားလာမယ့်အသင်းတစ်သင်းကလီဗာပူးပဲဘာကြောင့်လဲဆိုတော့နွေရာသီတစ်လျှောက်လုံးကလေကစားမတွေခေါ်မယ်နဲ့လုံးဝမခေါ်ဘဲနဲ့အီဘရာဟီမာကိုနာတီတယောက်ထင်းနဲ့အဆုံးသတ်ခဲ့ရတဲ့အတွက်လီဗာပူးပြည်သက်တွေတော်တော်လေးစိတ်ပြတ်ခဲ့ရတယ်ဆိုတော့ဒါလီဗာပူးရဲ့ဒါဒီ FSG ကနေဒါယာဂန်ကလော့ကိုစောင်းရဒီကာလာမှာလူဝယ်ခွင့်ပြုမယ်ပါညာဆိုပြီးတော့ဒါအတိုင်းတာဒီကတိပြုထားတဲ့ report တွေလည်းကျွန်တော်တွေ့ထားရှိတယ်ဒါပေမဲ့အခုလောလောဆယ်မှာလီဗာပူးကကလော့အနေနဲ့စောင်းရဒီမှာခေါ်တာထက်နွေရာသီကိုဥတည်ပြစ်မှတ်ထားတဲ့ကစားမတွေလည်းရှိတယ်ဒါပေမဲ့အခုလောလောဆယ်လီဗာပူးကဒါဘာဆိုနာအသင်းကကွင်းလေကစားမသူတို့ရဲ့ကွင်းလေကစားမဟောင်းဖိလစ်ကူတင်ညိုကိုပြန်ခေါ်ချင်တဲ့အရေးအယောင်တွေပေါ်ပြလာတယ်အဓိကကဘာလဲဆိုတော့ဖိလစ်ကူတင်ညိုကိုဘာဆိုနာကပြန်ရောင်းချင်နေတယ်ဘာဆိုနာအနေနဲ့2018ခုနှစ်တုန်းကဒါယူရိုတန်160ပေါင်135တန်းအထိပေးပြီးတော့စံချိန်တင်ကြီးနဲ့ခေါ်ခဲ့တယ်ဒါပေမဲ့လည်းဒဏ်ရာပြဿနာတွေရတာနောက်အသင်းမှာအမဝင်တာသူကိုယ်တိုင်ကလည်းဒါအငှားထွက်ကစားရတာအဆအဆရပြဿနာတွေနဲ့ဘာဆိုနာကိုယ်တိုင်ကအကျွေးတာတင်သွားတယ်ကွတင်ညိုကိုကောင်းကောင်းမသုံးရဘူးဆိုတော့နေမာကိုရောင်းတဲ့ပတ်စံတွေကဒမ်ဘီလီနဲ့ကွတင်ညိုကြောင့်ပဲသူတို့တောင်အကျွေးတင်သွားတယ်အဲ့အချိန်မှာဒါဖိလစ်ကူတင်ညိုကိုဒီဆောင်းရဒီဈေးကွက်မှာပြန်ရောင်းခြင်းတယ်အခုလောလောဆယ်ဖိလစ်ကူတင်ညိုကိုခေါ်ခြင်းတဲ့ကလပ်ထဲမှာနျူကာဆယ်ကအရန်ကိုရေပန်းစားနေတယ်နျူကာဆယ်ပိုင်ရှင်တွေကိုယ်တိုင်က seriously တကယ့်ကိုစိတ်ဝင်စားနေဆိုတဲ့သတင်းတွေရှိပေမဲ့ယာဂန်ကလော့ကသူ့ကိုပြန်လိုခြင်းနဲ့ဆိုတဲ့အချက်ဘာကြောင့်လဲဆိုတော့သူတို့အနေနဲ့ဒါသူတို့ရဲ့ဒီကွင်းလက်ကစားမဖြစ်တဲ့ Oxley Chamberlain ကိုပြန်ရောင်းခြင်းနဲ့ Chamberlain ကိုယ်တိုင်က Arsenal နဲ့ပြန်ပြီးသတင်းထွက်ပေမဲ့ Chamberlain ကိုတော့သူတို့ကလွယ်ကူကူနဲ့တော့ရောင်းမှာမဟုတ်ဘူးထိုက်တဲ့နဲ့ပြောင်းရွှေ့ခြင်းမျိုးရရင်သူတို့ဘက်ကထုတ်မယ်လို့ပြောထားတဲ့အတွက်ကြောင့်ဒါတကယ်လို့Oxley Chamberlain ထွက်ခွာသွားမယ်ဆိုရင် Philip Coutinho ဟာသူတို့အတွက် target ဖြစ်နိုင်တယ်ဆိုတော့ Coutinho ကိုဘာဆိုနာအသင်းက2018ခုနှစ်တည်းကခေါ်ထားတဲ့အချိန်ဒီလက်ရှိချိန်ဒီအကျွေး42တန်းကျန်သေးတယ်ယူရို42တန်းကိုဘာဆိုနာကမပေးရသေးဘူးဆိုတော့ဘာဆိုနာကိုယ်တိုင်ကလည်းအကျွေးတွေနဲ့ဒုက္ခရောက်နေတဲ့ချိန် Philip Coutinho ရဲ့အပြောင်းရွှေ့ကိုလည်းမပေးနိုင်တော့ငချင်းစီနဲ့ငချင်းပြန်ကြော်တဲ့အနေနဲ့ Coutinho ကိုဘာဆိုနာကဒီပြန်ရောက်မယ်လီဗာပူးအနေနဲ့တန်း20အစိတ် maybe 30 35 40ပေါ့ဗျာ something like that လက်ရှိ Coutinho ရဲ့ပေါက်ကြီးကဒီပြောင်းရွှေ့ဈေးကွက်ကဟိုတနေ့က transfer market မှာထုတ်တဲ့ဈေးဆိုတန်း20ကျော်ပဲရှိတော့တယ်ဆိုတော့ Coutinho လိုကစားမမျိုးကိုလီဗာပူးက20အစိတ်လောက်နဲ့ပြန်ခေါ်နိုင်မယ်ဆိုတော်တော်လေးကောင်းမယ်လို့ထင်တယ်။ဘာကြောင့်လဲဆိုတော့လီဗာပူးမှာကတကယ်နံပါတ်10 row နေရာလိုနေတယ်။ဒီယာကိုအခန်ထာရာဟာနံပါတ်10 row မှာမဟုတ်နံပါတ်8 row မှာကစားတဲ့ကစားမမျိုးဖြစ်တဲ့အတွက်ကြောင့်နံပါတ်10 row Coutinho လိုကစားမမျိုးဒါပေမဲ့ခက်တာကဒါဒီနံပါတ်10 rule လာထားမယ်ဆိုတိုက်စစ်ပိုင်းက4ယောက်တောင်ဖြစ်သွားရင်လီဗာပူးဘက်ကရ3ပါမလားဆိုတဲ့အချက်မျိုးရှိတယ်ဒါပေမဲ့ Philip Coutinho ဟာယာဂန်ကလော့နဲ့လီဗာပူးပြန်စဉ်းစားနေတဲ့အချက်ရှိတဲ့အတွက်ကြောင့်ဖြစ်နိုင်ခြေကတော့ဒါ Coutinho ကိုဒီနျူကာဆယ်နဲ့လီဗာပူးနှစ်သင်းရှင်လိုက်တော့ Coutinho ကသူ့ရဲ့အသင်းအဟောင်းကိုပဲပြန်သွားမှာပဲဒါကတပိုင်းပေါ့တစ်ဖက်မှာယာဂန်ကလော့ကနွေရာသီမှာသူတို့ဘက်ကပြစ်မှတ်ထားတဲ့တယောက်ကအက်တလက်တီကိုမက်ဒရစ်ရဲ့တိုက်စစ်မှုကြောင့်ဖိလစ်ပဲ22နှစ်ပဲရှိသေးတယ်။ခက်တာကဂျော်ဖိလစ်ကိုတိုင်က2019ခုနှစ်တုန်းကအန်ထရန်ဂရီးဇမန်ရဲ့အပြောင်းရွှေ့နဲ့အတူဒါတန်125တန်းနဲ့အက်တလက်တီကိုမက်ဒရစ်ကိုပြောင်းလာတယ်။ဘန်ဖီကာကနေရောက်လာပြီးခဲ့တဲ့တီကိုမှာသူတောက်လျှောက်ရုန်းကန်နေရတာ။ဂျော်ဖိလစ်ဆိုရင်ဘယ်လောက်ထိဆိုလဲဆိုတီကိုကစံချိန်တင်ကြီးပေးရတဲ့တိုက်စစ်မှုတိုင်းကတီကိုဟာဘယ်တော့ခါမှတိုက်စစ်မှုတွေကိုကြီးအများကြီးမပေးဘူး။သူတို့ကြကြီးအများကြီးပေးတဲ့တိုက်စစ်မှုကြောင့်ပဲဒုက္ခရောက်တော့တယ်။ဆိုတော့ဒီကစားမကအက်တလက်တီကိုမက်ဒရစ်ရဲ့ဒီကိုစီမီယိုနီအသင်းမှာနေရာလဲမရဘူးလူးဝစ်ဆွာရက်စ်လည်းရှိတယ်အခုဆိုရင်အန်ထရန်ဂရီဇမန်မှာရောက်လာသလိုအန်ဂယ်ခေါ်ရေရီယာလည်းရှိတဲ့အတွက်ကြောင့်ဒါအက်တလက်တီကိုမက်ဒရစ်မှာစတုတ်တာ try fourth try ကစားမှဖြစ်တဲ့အခါသူကိုယ်တိုင်အသင်းကထွက်ချင်နေတယ်ဆိုတော့ယာဂန်ကလော့အနေနဲ့22နှစ်ပဲရှိတယ်22နှစ်ထွဲပဲရှိတယ်ကစားမလေးအတွက်ဒါလိုချင်နေဆိုတော့ပြောင်းရွှေ့ကြီးကတော့တီကိုဘက်က68တန်းလောက်သူ့ကိုတောင်းထားတယ်ဒါတတ်မှတ်ထားတယ်ပေါ့60 65 68ကြားဆိုတော့ကလော့အနေနဲ့ပြန်ခေါ်သင့်တယ်လို့ထင်လားယာဂန်ကလော့ကတော့လိုချင်တယ်လို့သတင်းတွေမှာဖော်ပြလာတယ်ဒါဒီဖဂျီတာလာဖဂျာဂျီလာအခုနောက်ပိုင်းမှာနာမည်ကြီးနေတဲ့ report တစ်ခုရောနောက် AS နဲ့မာဂါရီယာရောအက်တလက်တီကိုမက်ဒရစ်ကဒီဂျောက်ဖိလစ်အပေါ်ကမ်းလှမ်းလာတဲ့ကမ်းလှမ်းမှုတွေရှိခဲ့ရင်သူတို့ဘက်ကလက်ခံစဉ်းစားသွားမယ်လို့ဆိုထားတဲ့အတွက်ယာဂန်ကလော့အနေနဲ့ဒီစားမလေးကိုလိုချင်တယ်ဒါပေမဲ့ပြောင်းရွှေ့ကြီးကတော့သူတို့အတွက်အဟံတာဖြစ်လာနေတယ်။ဘာကြောင့်လဲဆိုတော့လီဗာပူးပိုင်ရှင်တွေကတောင်းပတ်စံတန်း40 50 3ထားမရှိဘူး။ဗာဂျယ်ဗန်ဒိုက်ကိုခေါ်လိုက်တယ်တစ်ဖက်ကဖဘီညိုကိုခေါ်တယ်အလက်ဆင်ဘကာကိုခေါ်တယ်အဲ့တကြိုးခေါ်ခဲ့တဲ့လူတွေအဲ့ကြားထဲမှာနာဘီခေတာကိုသူတို့တန်း50ကျော်ပေးရတယ်အဲ့ပတ်ဝန်းကျင်တကြောလုံးခေါ်ခဲ့ပြီးတဲ့နောက်ပိုင်းမှာလီဗာပူးကငွေလုံးဝမသုံးတော့ဘူးဒီအတွက်ကြောင့်ဒါ3နှစ်လောက်2နှစ်လောက်မသုံးတဲ့ချိန်မှာကလော့အနေနဲ့ဒီတစ်ချိန်မှာသုံးခွင့်ရအောင်လီဗာပူးဘက်ကပိုင်ရှင်တွေကရောခွင့်ပြုပါမလားလီဗာပူးပိုင်ရှင်
ခွင့်ပြုချက်ရခဲ့မယ်ဆိုရင်ယာဂန်ကလော့ကတော့ဒါဂျောက်ဖလစ်ကိုစိတ်ဝင်စားတယ်ဆိုတဲ့အချက်ပေါ့ဆိုတော့21နှစ်ပဲရှိတဲ့ဂျောက်ဖလစ်ကို68သန်းဆိုတဲ့ပြောင်းရွှေ့ကြီးကိုတီကိုကတတ်မှတ်ထားတော့လီဗာပူးပြည်သက်တွေနေရောဘယ်လိုမြင်လဲခေါ်တဲ့တယ်လို့ထင်လားနောက်ဖိလစ်ကူတီညိုနဲ့ဂျောက်ဖိလစ်တို့နှစ်ယောက်ပြန်ရောက်လာခဲ့ရင်လီဗာပူးခေါ်နိုင်ခဲ့ရင်လီဗာပူးအသင်းကလက်ရှိထက်ပိုတောင်းတင်းသွားနိုင်မယ်လို့ထင်လားအခုလောလောဆယ်မှာတော့ဒီဂိုဂျိုတာရဲ့ဖမီနိုရှိတဲ့တိုက်စစ်ပိုင်းမှာဂျောက်ဖိလစ်မလို့ပေမဲ့ဖမီနိုနဲ့ဂျိုတာတွေကတယောက်တခုတည်းပြင်ဖမီနိုဖြစ်ဖို့များတယ်ဖမီနိုကရှင်းထုတ်မယ်ဆိုရင်ဘာလို့ဆိုဖမီနိုကအခုအသက်30ရှိပြီဗျာသူ့ကိုရှင်းထုတ်မယ်ဆိုရင်ဒီညမှာအစားထိုးဖို့ဆိုရင်ဂျောက်ဖိလစ်က22နှစ်ဆိုတော့နောက်ယာဂန်ကလော့လိုလက်ထက်မျိုးအောက်မှာဆိုကစားမတယောက်ကတောက်ပြောင်သွားပြီးတော့ခြေသွမ်းပိုကောင်းသွားနိုင်တဲ့အခြေအနေမျိုးရှိတယ်ဒီဂိုဂျိုတာဟာဒီကျွန်တော်တို့ပြောတဲ့ဝူဖာဟန်တာမှာအရန်ကောင်းပါတယ်ဒါပေမဲ့လီဗာပူးမှာပိုကောင်းလာတဲ့ခြေစွမ်းမျိုးဒါဘောဆာလက်လည်းဒီတိုင်းပဲဆာတီယိုမာလီလည်းဒီတိုင်းပဲကလော့လက်အောက်မှာပိုတောက်ပြောင်နိုင်တဲ့အချက်ကြောင့်ဒါဂျောက်ဖလစ်အနေနဲ့ဒါလီဗာပူးကိုပြောင်းတင်တယ်လို့ထင်လားလီဗာပူးကရော68သန်းဆိုတဲ့ပြောင်းရွှေ့ခြင်းမျိုးကိုပေးနိုင်မယ်လို့ထင်လားနောက်ခေါတီညိုရဲ့အပြောင်းရွှေ့ပေါ်ရောဘယ်လိုမြင်ကြလဲပြည်သက်တွေအနေနဲ့ကိုယ့်ရဲ့မြင်လေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်